2021 22 26ကိုစီးပွားရေးပြည်တဲ့ဥမော်လာတဲ့အချိန်တော့ကျွန်တော်ရရှိပြီ။ဥမော်လာပြီနော်။မာကျွန်တော်ဒီဘိုးချုပ်မှုကြီးရဲ့အားလေးလည်းပြောချင်သေးတယ်။ဘိုးချုပ်မှုကြီးဘိုးချုပ်မှုကြီးကမနေ့ကတော့အစည်းအဝေးလုပ်တယ်ဗျ။သူတို့အစည်းအဝေးထဲမှာသူတို့အစည်းအဝေးထဲမှာပါလာတဲ့စာလေးကိုကျွန်တော်ဖတ်ကြည့်ပြီးတော့ဩလို့ဩလို့နော်။ဘိုးချုပ်မှုကြီးပဲဂျင်းတဲ့ခံရတာလားဒါမှမဟုတ်ဘိုးချုပ်မှုကြီးကိုယ်တိုင်ပဲတရားတိတိကြီးနဲ့တမင်ပြောရတာတော့ကျွန်တော်လည်းမသိပါဘူးနော်။ဆိုတော့28ဆိုတာကခုနကဒီဦးသိစိတ်အစိုးရလက်ထက်ကလက်ကျန်ခုနကဒီစီဝါရေးအရှိန်တွေက16 19မှာတအားကောင်းခဲ့တယ်18လောက်ကြပြန်ဆင်းလာတယ်19မှာထိုးဆင်းသွားတယ်နောက်20မှာကိုဗစ်ကြောင့်တောင်တို့ထိုးဆင်းသွားတယ်ဒါအကုန်လုံးမြင်ရတဲ့အချိန်ချင်းကြီးဆင်းသွားပြီးနောက် 21 မှာနိုင်ငံရေးပြဿနာဆက်ဖြစ်တော့ထပ်ဆင်းတယ်နောက် 24 လောက်ကနည်းနည်းလေးပါပြင်မလာဘူးတချို့စီဝါရေးနည်းနည်းပါပြန်လုပ်ရတဲ့အတွက်နည်းနည်းလေး stable မဟုတ်တော့ဘူးပဲနည်းနည်းလေးတော့သူကကြနေတနေရာမှာရပ်သွားတယ်ပေါ့အကြသွားရင်တနေရာရပ်သွားတယ်နောက်23လောက်ကြတချို့စီဝါရေးလေးကနည်းနည်းပြန်ပြီးတက်တယ်ပြန်တက်မယ်နောက်က2020စီဝါရေးပြန်တက်လို့ဆိုစီဝါရေးပြန်လုပ်လို့ရလို့ပြောတာဟိုးမူလဥသိသိထားခဲ့တဲ့စီဝါရေးအဆင့်ကိုပြန်ရောက်လာဆိုမရောက်ဘူးဒါပေမဲ့စီဝါရေးကပြန်လို့ရက်သွားတဲ့စီဝါရေးကပြန်လုပ်လို့ရတယ်အဲ့ဒါဆိုရင်ဒါပဲရှိအဲ့ဒါကိုစီဝါရေးဥမော်တာလို့ပြောလို့မရဘူးအဲ့တော့စီဝါရေးကပြောရင်နည်းနည်းတော့လွယ်နေတယ်လုံးဝလွယ်နေဆိုတော့ဘယ်ဟာကြည့်ဘယ်ဟိုဥမော်တယ်လို့ကျွန်တော်မသိဘူးနော်ဆိုတော့ဥမော်ဒီကိုခဏခဏမြင်ရတာများလို့ဥမော်လို့ဥမော်ကိုတရိယာသွားလာကျွန်တော်မသိဘူးနော်တော့လွယ်တော့လွယ်နေတယ်အခုဆိုရင်ကျွန်တော်တက်မြောက်ကသွားရင်ဒီလိုအမေရိကန်ကပြည်သူတွေတော့မှပါလိမ့်မယ်အားကြပြီ Hello hello အားလုံးပဲမင်္ဂလာပါဒီနေ့ကတော့เนาะဂျုံမျိုးမင်းနဲ့အပတူရဲ့ဗီဒီယိုဖိုင်ကိုအတိအကကြည့်ရမှာဖြစ်ပါတယ်เนาะအဲ့ဗီဒီယိုဖိုင်လေးမကြည့်ခင်တည်းမှာဒီမှာဗီဒီယိုဘိုက်စာလေးတွေကိုပဲပတ်တော့အရင်ဥဆုံးကြည့်ကြည့်ရအောင်เนาะ Let's go ဒီမှာစီပုတ်ထမ်းမယ်လို့เนาะစပင်ကေးလေးပါလေးချင်းလို့เนาะကြည့်သူတို့ကမညာသေးဘူးနော်။နောက်ကလူရင်းထပ်ကုန်ကြီးကြီးတိမ။ဟာသူကဝါတုတ်ကြီးပဲ။ Okay ဒီနေ့ကတော့နော်။ဦးမော့လာပြီ sorry ။အချောင်းကိုကြည့်ရမယ်ဆိုတော့ဒီမှာပပကြီးပြောတယ်ဦးမော့လာပြီတဲ့နော်။ဦးမအကြောင်းပဲခဏလေးကြည့်ကြည့်ရအောင်။ Okay ရပါရဲ့အမေနာမယ်။ရပေတူအမေတူအဖေတူအမေတူရအမေမတူအမေတူရအဖေမတူ။လက်မရပဲမဆုံးပါပါမဆုံးပါသားငွေမှန်မှန်လည်းမသိပဲနဲ့။ငွေမရပဲဘောဘောရှာမယ်။ဟဲ့အောင်နေတော်ပြီရောဟဲ့အောင်နေ။ဟဲ့အောင်နေတော်ပြီရောငါပြောနေဟဲ့အောင်နေ။ Okay ဒီမှာတော့နော်ဆရာကြီးကျော်မျိုးမင်းနဲ့တို့အပအတူရဗီဒီယိုဖိုင်ကိုပဲဆက်ကြည့်ရအောင်နော်။ကျွန်တော်မြန်မာနိုင်ငံဒီကိုဗီယောက test အတူတူပဲတကဘာလုံးပဲဖြစ်တဲ့ဟာတကူကတော့စီးပွားကျဆင်းမှုပဲဖြစ်ပါဘူး။ဒီမှာငါလည်းစီးပွားကျဆင်းမှုဖြစ်ပါ။သို့တော်လည်းပဲဒီကိုဗီယောကကြောင့်ဖြစ်တာတဲ့မဟုတ်ဘဲနဲ့ကျွန်တော်တို့က2018ခုနှစ်လောက်ခရီးကမြန်မာနိုင်ငံရဲ့စီးပွားရေးစီမံခန့်ခွဲမှုအားနည်းချက်တွေကြောင့်ကျဆင်းခဲ့ပါတယ်။ဒါကိုကျွန်တော်တို့ကစီးပွားပြန်နေတာလမ်းထမှုဖြစ်အောင်ပေါ့ဒါတွေအားသူဟောကြားပြုစားပေးတော့ကျွန်တော်တို့စီးပွားပြန်နေတာတော်တော်တော့ရှိပါတယ်။ဒီတည်းတော်တော်ကျွန်တော်ရုံးကန်ခဲ့ရတာရှိပါတယ်။အဲ့တော့2021 22 23တောက်လျှောက်ကိုစီးပွားရေးပြည်တဲ့ဥမော်လာတဲ့အချိန်တော့ကျွန်တော်ရရှိပြီ။ဥမော်လာပြီနော်။မာကျွန်တော်ဒီဘိုးချုပ်မှုကြီးရဲ့အားလေးလည်းပြောချင်သေးတယ်။ဘိုးချုပ်မှုကြီးဘိုးချုပ်မှုကြီးကမနေ့ကတော့အစည်းအဝေးလုပ်တယ်ဗျ။သူတို့အစည်းအဝေးထဲမှာသူတို့အစည်းအဝေးထဲမှာပါလာတဲ့စာလေးကိုကျွန်တော်ဖတ်ကြည့်ပြီးတော့ဩလို့ဩလို့နော်။ဘိုးချုပ်မှုကြီးပဲဂျင်းတဲ့ခံရတာလားဒါမှမဟုတ်ဘိုးချုပ်မှုကြီးကိုယ်တိုင်ပဲတရားတိတိကြီးနဲ့တမင်ပြောရတာတော့ကျွန်တော်လည်းမသိပါဘူးနော်။ဆိုတော့သူကပြောနေတဲ့အချိန်မှာတော့စီးပွားရေးနဲ့ပတ်သက်လို့ရှိရင်တော့နော်2018ဦးနေကရုရှားနဲ့အင်တာဗျူးမှာပြောတဲ့ပုံစံနဲ့ခက်ချင်စီလေးပဲသူထပ်ပြောတာတွေ့ရတယ်။စီးပွားရေးဥမော်လားမမော်လားစီးပွားရေးဥမိုးရီတကယ်ချင်းဖြစ်နေလားမဖြစ်လားကျွန်တော်ပြောကြမှာမလို့လားခင်ဗျားတို့မြင်နေတာပဲ။သူပြောတာပြောတယ်ပြောပြီးပြီခင်ဗျားတို့လည်းမြင်ပြီးသားပြီ။ခင်ဗျားတို့ကခင်ဗျားတို့ကိုပိုင်ခေါင်းနေတယ်ဆုံးဖြတ်လို့ရနေပြီ။ကျွန်တော်တော့ပြောကြမှာမလို့နော်ကျွန်တော်ပြောမှာခင်ဗျားတို့ဆုံးဖြတ်တာမဟုတ်တော့လေကျွန်တော်ပြောကုန်ပြောတာ။ဒါပေမဲ့အဲ့လိုက်ဒါတခန့်ရထားတာကျွန်တော်ကပြီးလည်းပြီးသိပြီကြာခုထပ်ပြီးဘိုးချုပ်ကြီးထပ်ပြောတဲ့စကားကြောင့်ကျွန်တော်လည်းနည်းနည်းတမျိုးတော့တမျိုးပဲလို့စီးပွားရေးကို2018ခုနှစ်ကစပြီးနိုင်ငံစီးပွားရေးကကျဆင်းနေတယ်ဒါပေမဲ့နာဆာကလက်ထက်မှာတော့ရခိုင်အထုပ်ပြရတဲ့စီးပွားရေးကနေအပေါင်းလက္ခဏာကိုတိုးတက်အောင်ဆောင်ရွက်နိုင်ခဲ့တယ်ဆိုတော့သူပြန်ပြောတယ်ဆိုတော့တနည်းအားဖြင့်ပြောရင်2018ဆိုတာကခုနကဒီဦးသိစိတ်အစိုးရလက်ထက်ကလက်ကျန်ခုနကဒီစီးပွားရေးအရှိန်တွေက16 19မှာတအားကောင်းခဲ့တယ်18လောက်ကြပြန်ဆင်းလာတယ်19မှာထိုးဆင်းသွားတယ်နောက် 20 မှာကိုဗစ်ကြောင့်တောင်တို့ထိုးဆင်းသွားတယ်ဒါအကုန်လုံးမြင်ရတဲ့အချိန်ချင်းကြီးဆင်းသွားပြီးနောက် 21 မှာနိုင်ငံရေးပြဿနာဆက်ဖြစ်တော့ထပ်ဆင်းတယ်နောက် 24 လောက်ကနည်းနည်းလေးပါပြင်မလာဘူးတချို့စီးပွားရေးနေနေပါပြန်လုပ်ရတဲ့အတွက်နည်းနည်းလေး stable မဟုတ်တော့ဘူးပဲနည်းနည်းလေးတော့သူကကြနေတနင်္လာမှာရက်သွားတယ်ပေါ့အကြသွားရင်တနင်္လာရက်သွားတယ်နောက်2023လောက်ကျတော့တချို့စီးပွားရေးလေးကနည်းနည်းပြန်ပြီးတက်တယ်ပြန်တက်မယ်နောက်က2020စီးပွားရေးကပြန်တက်တယ်ဆိုတာစီးပွားရေးပြန်လုပ်လို့ရလို့ပြောတာ
ဟိုးမူလဥသိသိထားခဲ့တဲ့စီဝါရေးအဆင့်ကိုပြန်ရောက်လာဆိုမရောက်ဘူးဒါပေမဲ့စီဝါရေးကပြန်လို့ရက်သွားတဲ့စီဝါရေးကပြန်လှုပ်လို့ရတယ်အဲ့ဒါဆိုရင်ဒါတည်းရှိအဲ့ဒါကိုစီဝါရေးဥမော်တာလို့ပြောလို့မရဘူးကျွန်တော်နားလဲတာတော့ရှင်းရှင်းလေးဒီမှာမူလကျွန်တော်တို့ဥသိသိထားခဲ့တာကထားပါတော့30ထားခဲ့တယ်ဒေါသရှိလဲထဲကျတော့6ကြက်ပဲကျန်တယ်ဆိုပါဆိုအဲ့ဒါကိုထပ်မဆင်းသွားအောင်သူ့လက်ထက်မှာထိန်းထားတယ်6ကြက်ကနေထပ်မဆင်းအောင်ထိန်းထားတယ်ဆိုရင်ဒါစီဝါရေးရထိန်းထားနိုင်တာလို့ခေါ်တယ်အဲ့ဒီအဲ့ဒီမှာ6.5ကြက်ဆိုရင်စီဝါရေးဥမော်တာလို့ခေါ်လို့မရသေးဘူးသူကမူလအခြေအနေပြောင်းရအောင်တဖြည်းဖြည်းချင်းဆွဲတင်လာတာလို့ခေါ်တယ်30မှာထားခဲ့တာ30ထိပြောင်းပြီးတော့မှ30ကနေနောက်တစ်ဆင့်ကျော်သွားပြီး17ဆင့်ဖြစ်မှာသေချာပါဥမော်တယ်ဥတော်ဥမော်တယ်လို့ခေါ်ရမှာအဲ့တော့စီဝါရေးရပြောရင်နည်းနည်းတော့လွယ်နေတယ်လောရဲလောကလောရဲဆိုတော့ဘယ်ဟာကိုကြည့်ဘယ်ကိုဥမော်တယ်လို့ကျွန်တော်မသိဘူးဆိုတော့ဘယ်ဟာကိုကြည့်ဘယ်ကိုဥမော်တယ်လို့ကျွန်တော်မသိဘူးနော်ဆိုတော့ဥမော်ဒီကိုခဏခဏမြင်တာများလို့ဥမော်လို့ဥမော်ကိုတရိယာသွားလာကျွန်တော်မသိဘူးနော်ဆိုတော့လောရဲလွှဲနေတယ်ကျွန်တော်နားလဲစီဝါရေးအဲ့လိုနားလဲထားတာခဏပြီးတော့နောက်တစ်ခုကလူလူရဲ့စီဝါရေးအခြေအနေကတက်တဲမှုရှိသလားမရှိသလားမေးရင်ကုံစင်းနှုံးတွေတက်တဲ့အခါလူလူစီဝါရေးပတ်စံတွေကကျုံသွားတယ်ကုံစင်းနှုံးတက်တဲ့အခါလူလူပတ်စံတွေကျုံသွားတယ်ရခင်ဘဲဥတလုံးကို200နဲ့ကျုပ်တလုံးကို200နဲ့ရမယ်ဟာအခု300 400ဖြစ်မယ်အဲ့စီဝါရေးကျုံငွေကြေးကြုံရတာပြောတာအဲ့တော့လူတွေကြက်တယ်ကြက်တဲတယ်စီဝါရေးငိန်နေဆိုရင်တော့လူတွေကြက်တဲတယ်လို့ခေါ်တယ်ဆိုလိုတာကဒီစီဝါရေးခုနမူလကကျွန်တော်တို့မူလစီဝါရေးကရှိတဲ့ပမာဏတစ်ခုကနေပြီးတော့เนาะရှိတယ်ပမာဏတို့ကိုဗစ်ဒင်းတခြားနိုင်ငံရှုပ်တွေအဲ့တော့ထိုးစင်းသွားပြီးတော့တနေရာမှာရက်သွားပြီးတော့စီဝါရေးလုံးလို့မရတော့နိုင်ငံရေးကြောင့်ကိုဗစ်ကြောင့်စီဝါရေးလုံးလို့မရတော့လုံးလို့မရတဲ့ဟာကနေပြန်လုံးလို့ရလာတယ်ဆိုရင်စီဝါရေးကပြန်လုံးလို့ရလာတဲ့ဟာတစ်ခုပဲရှိရအဲ့ဒါစီဝါရေးပြန်ဥမော်တာမဟုတ်သေးဘူးဥမော်တဲ့အစ်ကိုမရောက်ဘူးနော်ဥမော်တဲ့အစ်ရောက်ဖို့ဆိုတာကအဝေးကြီးလုံသေးတယ်ဒါပဲအဝေးဆိုတာဥမာတော်တော်လေးတိုက်ပြီးသူပြီးသားတွေအကုန်လုံးကပို့ပြီးတော့ဆင်ပြေလာမယ်ဝင်ငွေတွေရွှင်လာမယ်ဝင်ငွေကပိုကောင်းလာမယ်ပြီးရင်သူတို့ဝင်ငွေတွေကတန်ဖိုးတွေကတက်လာမယ်ပြီးရင်ကိုယ့်ရဲ့ငွေကြီးကကျုပ်မနေဘူးဘယ်ကျုပ်တလုံးဝယ်တဲ့ဟာအထောက်ပြကိုယ့်လောက်ခလာစာတလလောက်ခလာစာရဲ့လောက်ခလာစာရဲ့ဘလောက်ရာဂိုင်းတော့ဒါဥသိသိန်တော့ဘလောက်ရာဂိုင်းတော့ကထမင်းစားလို့လောက်ပြီးတော့မိသားစုဘယ်နှစ်ယောက်စားလို့ထားပါတော့တယောက်ရှာတဲ့ဟာလူနှစ်ယောက်စားလို့ရတယ်ဆိုရင်အခုဥသိဥမြောင်လည်းလက်ထက်မှာတယောက်ရှာတဲ့ဟာလူနှစ်ယောက်စားလို့မရဘူးတယောက်ခွဲတာပဲလူနှစ်ယောက်ရှာမှာ3ယောက်စားပဲစားလို့ရတယ်ဆိုတော့ဒါဆိုရင်စီးပွားရေးရလုပ်ငန်းတွေကပြန်ပြီးတော့ generating တို့ပြန်လဲပတ်တာပဲရှိတာနော် generating ဖြစ်တာပဲရှိတာဟိုမှာမဟုတ်ဘူးဘယ်လိုလဲစီးပွားရေးဥမော်လာတာမဟုတ်ဘူးအဲ့ဒါဥမော်ပါတယ်ဆိုရင်စကလုံးကတော့ရှင်းပြန်တော့ကျွန်တော်တော့လက်မခံဒါတော့ရှင်းရှင်းလေးပဲ agree with disagree လက်မခံဘူးအဲ့တော့လုံးဝဒါကိုလက်ခံလို့မရဘူးစီးပွားရေးပြန်လဲပတ်လာပြန်ပြီးတော့ခုန2021ခင်းချင်း2020ကိုဗစ်2021ခင်းချင်းအဲ့မှာစီဝါရေးလုံးလို့မရပဲလူတွေကလုံးမျိုးတွေမှာခင်ဗျားသိတယ်6ကတ်တိတ်စိတ်နဲ့ခြေရနေပြီးတော့စီဝါရေးတွေပုံမှန်ပြန်ပြီးဆိုင်းနေပြန်ဖွင့်လာတယ်ဟိုအိုင်ဖြစ်လာအဲ့ဒါစီဝါရေးပြန်ပြီးတော့စီဝါရေးလုံးကနေပြန်လဲပြီးတော့2019 20 21ခင်းချင်းနေတဲ့ဆိုင်2022 23 24မှာတချို့စီဝါရေးတွေပြန်လဲပတ်လာတယ်ဆိုရင်ဒါလက်ခံလို့ရတယ်ဒါပဲဖြစ်အောင်ပေါ့နော်ဒါမဲ့ဒါပဲဖြစ်အောင်ပေါ့နော်ဒါမဲ့အဲ့မှာကြည့်ရတာတော့တို့ဒီဒါကြောင့်လဲခင်ဗျာတချို့ဒီဟိုစီဝါရေးနဲ့ပတ်သက်လို့ရှိရင်စီဝါရေးပညာရှင်တွေပေါ့နော်ပညာရှင်တွေအကြံဉာဏ်တွေလိုအပ်တယ်ဆိုစကလုံးအသုံးလုံးနေရလိုအပ်တယ်လို့ခေါ်တယ်။ဒါပေါ့နော်ဒါအဲ့ဒါကိုဘောမာလေးကခဏခဏပြောတယ်နော်အဲ့တော့အောင်ဆန်းစုကြည်လက်ထဲမှာနော်အဲ့စီးပွားပညာရှင်တွေကိုထားတာသူတို့ကနော်တခြားနိုင်ငံကလူတွေကိုနော်ဦးစားပေးတယ်ပေါ့နော်ငါတို့နိုင်ငံထဲကိုဒုန်းတယ်အဲ့ဒါကြောင့်ပုတုမာလေးတခါပြောတယ်နော်အဲ့ဖယဲဒီတွေကတော့အောင်ဆန်းစုကြည်မူရဲ့ဟာလီနော်အဲ့လိုပြောတယ်နော်အခုသူကဂျော်မျောမင်းကတော့အဲ့လိုပညာရှင်တွေလိုအပ်တယ်နော်ဆန္ဒထောင်ကြည့်အောင်ဒါကြောင့်သူကအကြံဉာဏ်အိုင်ဒီယာလိုတယ်ပေါ့ဗျာဒါမဲ့လည်းအဲ့စီဝါရေးပညာရှင်တွေအကြံဉာဏ်တွေပေးတဲ့လူတွေအနားမှာစီဝါရေးအိုင်ဒီယာလော်ဂျီကောင်းတဲ့လူတွေရှိရောရှိရလားလို့မေးရင်တော့ကျွန်တော်လည်းမသိဘူးဘာလို့ဆိုအခုချိန်ထိမြင်ရတဲ့အခင်းချင်းကတော့ပြည်သူလူထုရဲ့အကြံစီဝါရေးအကြံတွေကကြက်တဲနေစေပဲဘာလို့မှပို့ပြီးတော့စီဝါရေးကကောင်းလာတာတိတ်မရှိဘူးအများပြည်သူအားလုံးချုံငုံကြည့်လို့ဆိုရင်စီဝါရေးကကောင်းလာတာတိတ်မတွေ့ရဘူးဆိုတော့ပြည်သူတွေရဲ့အော်ဆန်ကြီးတန်တွေကတော့အများကြီးအထန်ကျဲလောင်နေသေးပဲ။ဘာလို့ခင်ဗျာ။ဟိုလူတွေကြက်တဲတယ်။ဟိုခိုးဆိုလူနိုင်တွေပေါ်တယ်မလုံးကြုံဘူးဒါတွေကမြေမြမာရင်ဆိုင်ရဲ့ပြဿနာတွေပဲ။ဘယ်သူမှဟောပြလို့မရဘူးနော်။ဆိုတော့အဲရဲတွေတတ်တွေကိုတိုင်ကဓမြအတိုက်တာနော်ဆွေဆိုင်နေ။ဒါကတော့ဘယ်သူကြီးနေနဲ့အများကြီးလောက်မှရတယ်ပေါ့။အဲ့မှာသူကတခါထပ်ပြီးတော့နောက်တစ်ချက်သူပြောလိုက်တာကျွန်တော်တို့ကျွန်တော်အယူဆနဲ့သူ့အယူဆနဲ့အဲ့မှာလုံးဝကွဲတယ် different ။ဘာလို့ဆိုတော့သူကပြောတယ်ပြပကျွေးမိတွေကို3နှစ်တာကလောက်တင်မှာအမေရိကန်ဒေါ်လာ1.2 billion 2.2 billion အထိသူကဒီ3နှစ်အတွင်းမှာသူ3နှစ်အတွင်းမှာသူပြန်ဆက်နိုင်ခဲ့တယ်ဆိုတော့သူကအကျွေးဆက်နိုင်ခဲ့တာကိုသူကဂုဏ်ယူတယ်ပေါ့နော်သူကကျွေးဆက်နိုင်ခဲ့တာဂုဏ်ယူတယ်ပါကကျွန်တော်နားလေတဲ့ဒီစီးပွားရေးဘဝမှာတော့ကျွန်တော်တို့ကစီးပွားရေးတစ်ခုနိုင်ငံတစ်ခုကိုတည်ဆောက်တယ်လုပ်ငန်းတစ်ခုကိုတည်ဆောက်တယ်လုပ်ငန်းတစ်ခုကိုနိုင်ငံတစ်ခုကိုလုပ်ငန်းတစ်ခုလိုပဲသဘောထားမှာဆိုပါဆိုခင်ဗျာအကျွေးနိုင်အကျွေးကင်းနေတဲ့နိုင်ငံကချမ်းသာတယ်လို့ပြောလို့မရဘူးဗျဒါပဲခင်ဗျာကဘယ်နိုင်ငံကြည့်လိုက်
American လည်းကျွေးလို့ trillion လည်းရှိရှိတယ်။ခင်ဗျားတရုတ်လည်းရှိတယ် American လည်းရှိတယ်အဲ့လို Japan ကို Indonesia Thai Singapore အကုန်ရှိတယ်။ Bangladesh Laos နိုင်ငံတိုင်းအိန္ဒိယအကျွေးရှိတယ်။ဘာလို့လဲဆိုတော့စီးပွားရေးတွေကိုပေါ်ပြီးလက်ပအောင်လုပ်ရတဲ့အခါမှာအကျွေးတွေကရှိတယ်။နိုင်ငံတော်ကအကျွေးတွေတင်ခံပြီးတော့စီးပွားရေးလုပ်ငန်းတွေကိုလက်ပအောင်လုပ်ပေးရတယ်။ပြီးတော့ဒီမနိုင်ငံပတ်ဆိုင်ချီရတာအမှတ်ခံချီရတဲ့ IMF IMF World Bank စသဖြင့်ပေါ်ပြ GDP အစရှိနေရတယ်။ကိုပေါ်တော့ချီရတယ်။ချီပြီးတော့ project တခုလုံးဖန်တီးရတယ်။အဲ့တော့အကျွေးကရှိမှာပဲ။မြန်မာနိုင်ငံမှာရှိတယ်မြန်မာပြည်မှာရှိတယ်တထေးကြီး။တထေးကြီးရတော့ခင်ဗျားလူအယောက်တရားစီလိုက်အတရားမှာ69ယောက်ကအကျွေးနေကြီးပဲ။ဒါပေမဲ့အကောတော့တထေးကြီးပဲ။ခင်ဗျားလုပ်ငန်းကြီးတွေကြီးလာတယ်။ဒါပေမဲ့အကျွေးတွေရှိနေသေးပဲ။အဲ့လိုရှိရင်တော့အဲ့လိုဖြစ်ရမှာ။ဒါတော့အကျွေးပြန်ဆက်ရအောင်သူကဂုံယူတာဆိုတော့ကိုအကျွေးပြန်ဆက်အောင်သူကအားရပါဝင်ကြွားပြောလို့။တနည်းအားဖြင့်ဟိုချူတော့တစ်ခုကပြောမယ်။ချူတော့တစ်ခုကပြောမယ်ဆိုရင်လက်ခံလို့ရတယ်။ဘယ်ချူတော့ဆိုတော့ကျွန်တော်ဆင်းသွားတော့အခါမှာကျွန်တော်အကျွေးရနေမထားခဲ့ဘူး။တွေ့လာအတိုင်းမျိုးဆိုတော့ခါမျိုးသူပြောချင်တာဆိုရင်တော့ဒါလက်ခံလို့ရတယ်။ဒါပေမဲ့အဖြေမဟုတ်။ဒါအဖြေမဟုတ်။ယူလေနော်။အဲ့တော့သူကယာယီလာပြီးတော့တာဝန်ယူရတဲ့အစိုးရဖြစ်တယ်။အဲ့သူဆင်းသွားတဲ့ခါမှာအကျွေးရပရပွားထားခဲ့ပါတယ်ဆိုပြီးသူ့ကိုနောက်ကျမှစာရင်းနဲ့သတင်းတွေနဲ့ရေးကြမှာသူစိုးရိမ်လို့ကျွန်တော်ဆင်းသွားတာမြင်ကျွန်တော်အကျွေးတွေပါဆက်ပေးခဲ့တာနော်ကြည့်လိုက်ခင်ဗျားတို့ရှေ့ဆက်ဆက်အစိုးရ20မှာတင်သွားအကျွေးတွေကိုကျွန်တော်ကဖြည့်အောင်ကူဆက်ပေးနေတာနော်ကြည့်တွေ့လားဆိုပြီးတော့သူဂုံယူခြင်းလို့ဒီအကျွေးဆက်တာကို highlight လို့ပြောချင်တာဆိုရင်တော့ဒါကသူ့ရဲ့ဒါယုံကြည်သူ့ရဲ့ဒီသူ့ရဲ့ဘာခေါ်လဲသူ့ရဲ့လုပ်ငန်းစဉ်တွေကသူ့မျှော်မှန်းချက်တခုပဲ။ဒါပေမဲ့နိုင်ငံနဲ့ချီပြီးဆင်းသွားတဲ့ခါအကျွေးပြန်ဆက်တာအဖြေလားဆိုတော့အဖြေမဟုတ်အကျွေးတင်နေတာဘာမှထူးခြားတာမဟုတ်ဒီနိုင်ငံဒီလက်ရှိနိုင်ငံရေးခင်းချင်းနိုင်ငံရေးခင်းချင်းပေါ့ဗျာလူတွေရဲ့အခက်အခဲတွေအားလုံးပေါင်းစပ်လိုက်တဲ့အခါမှာမတည်ငြိမ်မှုတွေချက်ဖက်လုံးချက်ဖက်တက်ဖြတ်မှုတွေဒါတွေပေါင်းစပ်လိုက်တဲ့အခါမှာအကျွေးတင်နေတာအဖြေမဟုတ်ဘူးအကျွေးရပြဿနာအကျွေးရပြဿနာမဟုတ်တော့နိုင်ငံတိုင်းလည်းနားလေငါတို့အကျွေးမဆက်လဲဘာမှမဖြစ်ဘူးဆိုတော့ပြောပြတယ်ဒါပေမဲ့အခြေတစ်ခုရောက်ရင်တော့ဆက်မယ်နိုင်ငံတော်ကအကျွေးပါယူပြီးတော့လုပ်ငန်းရှင်တွေကောင်းကောင်းလဲပတ်အောင်တော့နိုင်ငံတော်ကအာမခံပြီးလုပ်ရအောင်ပါတော့တော့လုပ်ရမှာအကျွေးရရင်ပေါ့လားဒါပေမဲ့သူကအကျွေးပြန်ဆက်နေရတာကို highlight လုပ်သွားတော့ဆိုတော့ကျွန်တော်တော့အဲ့ဒီနေရာမှာတော့ agree with disagree ပဲရှင်းရှင်းပြောရရင်တော့အကျွေးဒီအကျွေးတင်တာကိုကြောက်အောင်မဟုတ်ဘူးကျွန်တော်အကျွေးတင်တာကိုကြောက်တယ်ကြောက်တာဒီရှင်းရှင်းပြောရရင်တော့ဒါကကျွန်တော်တို့ဘာခေါ်လဲဟိုဘာသာရေးရှုထောင့်ကပြောမယ်ဆိုရင်တော့ဟာအကျွေးတင်တဲ့ခါအကျွေးကြီးနေတော့ဖြစ်အဲ့လိုကြီးဖြစ်နေပဲဘာသာရေးရှုထောင့်မှာအကျွေးကိစ္စကြီးပြောတာမျိုးဖြစ်နေအဲ့ကျွန်တော်တော့ဟိုအကျွေးရမထူးခြားဘူးပို့ပြီးတော့လိုရရင်တိုင်းပြည် infrastructure တွေကောင်းဖို့ infrastructure လက်စလီလမ်းစသဖြင့်ပေါ့ဗျာအကုန်လုံးချင်းချင်းပျက်စီးသွားတဲ့မြို့ပြတွေပြန်တည်ဆောက်ဖို့အတွက်အကျိုးတွေအကျွေးပေါင်းများတာကျွန်တော်ဘီလီယံပေါင်းများတာသုံးအောင်မယ်မြန်မာနိုင်ငံစီးပွားရေးဒေါ်လာဘီလီယံပေါင်းများစွာပြန်သုံးရအောင်မယ်လာမယ့်ဟိုမှာပြန်ပြီး generating လုပ်ရမယ်ဟာလေအများကြီးရှိတယ်အဲ့တော့ကျွန်တော်တို့ရှင်းပါတယ်အကျွေးကိစ္စကတော့သူနဲ့အဲ့မှာတော့ agree with disagree ဖြစ်တယ်နောက်အကျွေးကိစ္စမှာတော့ဟိုသူပြန်ဆက်တဲ့ကိစ္စအစိုးရဆက်တဲ့အကျွေးတွေသူပြန်ဆက်တဲ့အတွက်သူကတော့ကိုယ်ယူစွာပြောရမယ်ကျွန်တော်တို့နိုင်ငံမှာနိုင်ငံရဲ့စီးပွားရေး engine ပြန်နှိုးဖို့infrastructure ဖြစ်ဖို့လျှက်စမီမှန်မှန်ကန်ပြဖို့ခုခရိုင်ပဲကျွန်တော်ပဲကြည်လျှက်စမီကိုမလုံးမလောက်ထားပါဖြစ်နေကျွန်တော်ခဏခဏဟိုကတ်ကတ်ဖြစ်နေအရမ်းပါလို့မီးပြက်လိုက်လာလိုက်ဖြစ်လို့ကျွန်တော်မှဖြတ်နေရတာအဲ့လိုဖြစ်နေတာနော်သကလုံးကိုဖြတ်နေမှာမီးကပြက်လိုက်လာလိုက်နေကျွန်တော်မှခြားလိုက်ရမ်းနေတယ်အဲ့ဒါကြောင့်မီးကိုကျွန်တော်တို့မီးတော့မလောက်မလောက်တော့ရတဲ့နိုင်ငံဖြစ်နေလို့မီးလိုမှန်ဖို့လမ်းဆိုလဲကောင်းကောင်းမို့လမ်းလေးတွေကောင်းမို့စီးရဖို့စသဖြင့်လမ်းတွေကောင်းမို့သွားရဖို့ဒါတွေအတွက်ကို infra တွေပေါ့ဗျာအများဖြစ်ရမှာကျမ်းမာရေးစောင့်ရှောက်မှုအားကောင်းဖို့လူမှုရေးစောင့်ရှောက်မှုအားကောင်းဖို့ healthcare system education system အစရှိတဲ့ဒီလုပ်ငန်းတွေ communication system မျိုးစုံ system မျိုးစုံတည်ဆောက်ဖို့အတွက်အခုကနောက် another future plan အတွက် data plan ကြီးတွေ data center အကြီးကြီးဒါကြီးအများကြီးပဲလုပ်ရမယ်အများကြီးအတွက်ကျွေးရနိုင်ငံတော်ကကျွေးရလိုအပ်ရယူရမှာပဲဒါပဲလေခင်ဗျားမရှိဘာနဲ့လုပ်မလဲကျွန်တော်ကဘာလို့တော်တူဆိုတော့ကိုယ့်အိမ်မှာပတ်စံ100ရှိတယ်100ရှိတဲ့အတွက်ငါတို့100ကိုစားချကွာဆိုတော့ရှိတဲ့မိသားစုက900လောက်ရှိတယ်100ဖို့နဲ့ဘာပတ်စားမလဲဘဲဥတလုံးတယောက်ကိုဇုံးလေးတစ်ဖက်လေးထိုင်စားလို့တရက်ရမယ်နှစ်ရက်ရမယ်သူငကိုတဲ့ဟုတ်ပြမနေနေထရင်မထမရေတောက်ရတောက်ရတောက်ရဆိုတာတရက်နှစ်ရက်တော့ရမယ်လာနဲ့ချီကြလာလဲအစ်ကပရင်းပေါက်ကခုံထွက်ပြီးသွားတယ်ဆိုလို့ပဲခင်ဗျားထွက်ပြေးသွားမှာတိုက်ပြရပြည်သူလူတွေကခုံထွက်ပြေးမှာအဲ့အဲ့ဒီဟိုခုနဟိုဥဆောင်သူကိုဥဆောင်သူကိုဘရောမှအထင်ကြီးမှာမဟုတ်တော့အစတော့ခွဲချစ်လို့လက်ခံခံတယ်သူမချစ်လို့မုန်းလို့တိုက်လို့စောင့်လက်ခံခံဒါပေမဲ့ကြာလာရင်ခင်ဗျားလက်မခံဘူးဒီလိုကရှင်းရှင်းပြောရအောင်အဲ့ဒါစဉ်းစားဖို့လို့ပြည်သူလူတွေစီးပွားရေးပြန်လဲပတ်ဖို့လို့ဒါလူလူစုစီးပွားရေးလေပတ်ဆိုကျွန်တော်မသိဘူးပြည်သူလူစီးပွားရေးလေပတ်ဖို့ပို့လို့လေအေးချီအဲ့တော့စီးပွားရေးလေဖို့လို့လေပြီးခင်ဗျားစဉ်းစားကြည့်ခုကျမကြီးတဲ့ပါဆိုစေဝါမလုံလောက်ဘူးပြက်လက်မှုတွေအများကြီးဖြစ်ပေါ့စီ73စီမလုံလောက်ဘူးပြက်လက်မှုဖြစ်တယ်ဖြစ်နေသေးပဲခုထိအဲ့လိုပဲတခါဆောက်လို့ရေလုပ်ငန်းသုံးပစ္စည်းတွေပြက်လက်မှုဖြစ်နေတယ်ကြီးကျယ်ဖြစ်နေတယ်ဖြစ်နေတာပဲကြီးအကျယ်ဖြစ်နေတယ်အဲ့လိုပဲဘယ်မှဘယ်ဟာမှမခင်ဗျားလုံလောက်ပြေဝနေတာဘာမှမရှိဘူးအဲ့ဒါဆိုစီးပွားရေးဥမောပါတယ်ဆိုတာကတော့လက်ခံလို့မရဘူးအဲ့လိုပဲအကျွေးတွေထိုင်ဆက်နေလို့ခင်ဗျားကြားလိုက်အကျွေးတော့ကင်းသွားပါရဲ့ဒါပေမဲ့အကုန်လုံးကတော့ပိုင်ထဲမှာတကွီကွီနဲ့ဥရရဲ့អော်နေပြီអော်လာရင်កូតាသမီးတွေကបេខណៃមែនဗျာခင်ဗျာရှင်းយល់ហើយផកញលុកងសောင်မျိုးဆိုရင်တော့ရှင်းတယ်កូតាသမီးបိုင်မှာတကွီကွီអော်နေတော့ဓမ္မတိုက်တိုက်စားဓမ္မတိုက်វិញတိုက်ជួយရမှာតែတိုက်ពីរឿងနဲ့ប៉ះតែပြောတော့တိုက်ពីနဲ့ប៉ះតែပြောတော့เนาะရှင်းတယ်គេអូលុមិនတွေ့ណែសូត្រទីផកញលុកងសောင်ဆိုលុရှင်းရှင်းတယ်កូតាသမီးបိုင်ကတကွီကွီអော်နေပြီဆိုရင်အခုကဒီផកញលុកងសောင်မဟုတ်ဘူးလေ
ကိုတန်းဒီဘိုက်ပြပေါ်နံပါတ်1အဲ့တော့သူဒီရှင်းရှင်းပြောလိုအပ်တယ်လို့ရှာချန်ကျွေးမှုရဖို့ဖခင်ကောင်းတယ်တာဝန်ရှိတယ်အဲ့ဒါကိုမင်းတို့ကွာရောငါတို့အကျွေးထိုင်ဆန့်နေရကွာမင်းတို့ထမင်းမစားနိုင်ဘူးဆိုတော့ဘယ်ရမလဲဒီလိုက်ပြီးစောက်ထားတာလေအဲ့တော့ကျွန်တော်တိုင်းပြီးမှာအဲ့ဒါလိုရတယ်အဲ့ဒါတော့တော်ရတာဒီကိစ္စတွေမှာကျွန်တော်တို့ agree with disagree လို့ကျွန်တော်ပြောတာဒါရှင်းရှင်းလေးပဲเนาะကျွန်တော်လည်းအံ့ဩလို့မစောဘူး Okay ဒီပါငါပေါ့ကရဲ့ video file ကို message ကြည့်ရအောင်เนาะတိုင်းပြည်နယ်လူမျိုးပါရသာနာဘောကိုတမ္ဗုဒ္ဓချင်းပြန်လို့တဲ့လူချစ်သူပြည်သူများအားလုံးမင်္ဂလာပါလို့ပေါ့ကိုတော့နှုတ်ဆက်တာပါဗျာဒီနေ့ကတော့အများပြောသည့်အများပြောတဲ့စကားပေါ့ကိုတော့ရိုက်နေလို့တော့မထင်ပါနဲ့နော်ချုပ်ပြောကြတယ်ဘယ်တန်းမီးလောင်နေတာအခုလဲဟုတ်လားဟိုဘက်အတန်းမီးလောင်နေတယ်အဲတော့ပြောတော့နော်ဘာကြောင့်မီးလောင်နေတာလဲမေးလောင်နေတယ်အဲ့ဒီသူစစ်မှုထမ်းအဲ့ဒီဒီသူတွေသူတို့ live ဖမ်းလို့စူဆောင်းတဲ့အတတ်တင်နေတော့အဲ့ဒါနဲ့ကျွန်တော်တို့ဖက်ကကျွန်တော်တို့လောင်နေလို့သူကပြောချင်တာလေသူတွေသူကဒီမှာတော့တောက်မှာသူတို့ပုံးကြောက်လို့နော်ဒီမှာတောက်မှာထိုင်တာជីជីတောက်ပါသူကြောက်လို့နော်သူတို့စစ်မှုထမ်းဥပဒေကိုအမျိုးမျိုးမဝင်ဖို့စမုထဥပဒေကိုမဝင်ဖို့အတွက်နိုင်ငံเจ้าကိုပြေးလာဖို့အတွက်နိုင်ငံเจ้าကိုပြေးလာလို့ရှိရင်အလုရမယ်ဆိုပြီးမှအလုချက်ချင်းရှာပေးမယ်ဆိုပြီးမှခေါ်နေတဲ့သူတွေစမုထဥပဒေမလုံးနဲ့ငါတို့ PDF ထဲကိုလာခဲ့ဆိုပြီးမှအမျိုးမျိုးပေါ်ပြန်တော့စမုထဥပဒေမဖြစ်တဲ့ညာဖြစ်တဲ့ဆိုပြီးမှသူတို့တွေအမျိုးမျိုးတိုင်းပြည်ကိုတနီးပွန်းတနီးနီးတဖုံဖုံပြည့်ဖြတ်စည်းနေတဲ့အမျိုးရုပ်တွေမယုံလဲဝင်အမျိုးရုပ်တွေဝင်ကြနော်ဒီတိုင်းပြည်မှာမူရဲ့ဒီမြေမှာနေတယ်။ဒီမြေကစံတဲ့စဘာကိုစားတယ်။ဒီမြေဒီတိုင်းပြည်ရဲ့ကျေးဇူးတရားကိုနားမလဲဘူး။အမတ်တယ်။ကိုတိုင်းပြည်ကိုကိုပြန်ပြီးမှကိုတိုင်းပြည်ကိုဖျက်ဆီးနေတယ်။ဘသူကမြန်မာနိုင်ငံကိုစောကားနေမှာ။တိုင်းပြည်ဖျက်လူမျိုးဖျက်ဘာသာတရဏာကိုဖျက်ဆီးနေတဲ့အမျိုးရုပ်တွေအမတ်တယ်။ဟုတ်ပါတတ်နိုင်နေတယ်လေ။အဲ။အများတို့ဒါကအဖြူမဲ့ကွဲပါတာပဲ။ဒါအမှန်နော်။စေမူတာဥပဒေဆိုတာကတမတော်ကာချုပ်ကြီးတွေဒူချုပ်ကြီးတွေအာနာတိမြဲရေးခိုင်မြဲရေးမဟုတ်ဘူးဗျအဲ့ဒီစေမူတာဥပဒေကိုငကိုကလေးကရေးဆွဲထားပြီးသားအေးဒါတော့ငကိုကလေးကအဲ့ဒီစေမူတာဥပဒေဆိုတာရှိပြီးသားအခုမှအသက်သွင်းတာတိုးမှမတုံးဘူးအခုကစစ်တပ်ကိုတော့တို့တွေသဘောပေါက်ကြတုံးတာဒီတိုင်းပြည်မှာမို့ဒီတိုင်းပြည်ကိုကာကွယ်ဆိုတာလူတိုင်းမှာတာဝန်ရှိတယ်အေးဒါတော့အမှန်ပဲခုဦးဇင်းတို့ပြောနေတဲ့စကားလုံးဒီဦးဇင်းတို့ပြောနေတဲ့အရာတွေဦးဇင်းတို့လုပ်နေတဲ့အရာတွေအမှန်တရားအားလုံးကတိုင်းပြည်အတွက်ပဲပြောနေတာပဲ။ဘောမှာလားနော်အကျိုးကြံတဲ့ guide ပေါ့။အဲ့တော့စစ်မှုထမ်းတာဝန်ထမ်းဆောင်နေတဲ့နော်တကားများပေါ့နော်။မြင်ရတာဦးဇင်းတို့ခုဒါခင်ဗျားတို့ကနောက်တစ်ချိန်မှာတိုင်းပြည်ရဲ့တမိုင်းရဲ့လူရဲကောင်းတွေပဲ။ခင်ဗျားတို့ရဲ့တမိုင်းကလုံးလုံးလှသွားပြီ။အမှန်တည်းအပတပိုင်းရောစားတယ်လားအဗမာဦးဇင်းတို့ဒီရခိုင်တို့ KIA တို့စန္ဒဗီဒီယိုနေတို့ပေါ့ဗျာနော်အကျန်းဖက်တပုံနေဟုတ်ထမ်းဆောင်ရတယ်သူတို့တော့မှပြန်ပြီးမှကျေးဇူးတင်ရမလို့ဖြစ်လာလဲဟုတ်တယ်နော်သူတို့ကြောင့်ခုဗမာတွေအများစုစီးလုံးလာတယ်ကြီးညွတ်လာတယ်အမလေးလူငယ်အများစုကငကောဖာတိဖာသာနေတာကိုနဲ့မဆိုင်တယ်လို့နေတာဒါပဲခုလူငယ်ရဲ့လူငယ်တွေရဲ့နှလုံးသားမှာလူငယ်တွေရိုးတွင်းချင်းစီအထဲတဲကိုအဲ့ဒီရခိုင်နေအဲ့ကချင် AI KI အကျန်းဖက်ဒီတရားလေးအကျန်းဖက်တပုံနေသူတို့ကနေမှမြို့ချစ်စိတ်တွေကိုရှင်တောင်းလှုပ်ပေးလိုက်တာအဲပမာတွေကိုစီးလို့အောင်ညညွတ်အောင်လှုပ်ပေးလိုက်တာတွေ့ကြတယ်ခုကြည့်လိုက်ဦးဇင်းတို့စစ်မှုထမ်းဦးတွေမှာသူပျော်ပါးပါးနဲ့ဝင်လိုက်ကြတာဝင်လိုက်ကြတာဝင်လိုက်ကြအောင်များသွားပဲအဲ့ PTF ဖြစ်ပါလေသူတို့တနည်းအားဖြင့်ဆရာတော်မရှိဘူးရန်ကို1ပါ PT ဖြစ်မိတယ်အဲအဲ့ဒါညှို့ချစ်စိတ်ခေါ်တယ်ညှို့ချစ်စိတ်ခေါ်တယ်အဲ့ဒါညီညွတ်ရေးခေါ်တယ်အဲ့ဒါစီလုံးမှုခေါ်တယ်ညီညွတ်ရင်စီလုံးရင်ညှို့ချစ်စိတ်ရှိလို့ရှင်တိုက်တဲ့ဘုံအကျန်းဖက်လာခဲ့အဲမကြရင်ရခိုင်နေငိုသွားလိုက်ပဲအမတေမဘာလဲရခိုင်ကပြောလေးတယ်ဗျပါပြောလေရခိုင်ကပြောတယ်သူတို့ဟာတဲ့ရခိုင်အတွက်တင်တိုက်နေတာမဟုတ်ပါဘူးလေရခိုင်အတွက်တင်လုံနေတာမဟုတ်ပါဘူးတဲ့ဗမာတွေအတွက်လည်းလုံဆောင်ပေးနေတာပါတဲ့ဒါပဲတဲ့ခွေးပဇက်ကနဇကတော့တဲ့အဲ့တော့ဗမာလူငယ်တွေတဲ့ရခိုင်နဲ့ပူးပေါင်းပြီးမှတိုက်ပေးဖို့တဲ့ဟောဗမာလူငယ်တွေရခိုင်ပြည်နယ်သွားပြီးမ
ရခိုင်အတွက်ဘယ်လိုရခိုင်အတွက်သေးသေးရမယ်တဲ့အမတ်လေးခင်ဗျားတို့သကပုံရှိတယ်လောက်စမ်းပါရခိုင်နဲ့မူပြီးရခိုင်ကိုရင်တက်ဆိုသကလုံးအဲ့ရခိုင်အများစုကရခိုင်အများစုကကျေးဇူးတရားဘယ်တော့မှနားမလဲကျေးဇူးတရားဘယ်တော့မှမတည်တတ်ဘူးဦးစင်းတို့တို့တို့အကြောင်း2012မတ္တိယာထွေမလဲကျင့်ခါရတဲ့အခါမှာကြည့်လိုက်ရခိုင်တိုင်းရင်းသားတွေမြောင်များစွာဘင်္ဂလီတွေရိုက်တိုက်ခါရတယ်ဘင်္ဂလီတွေနှိမ့်ဆက်မှုခါရတယ်အဲ့မှာဦးစင်းတို့တွေဟုတ်လားရခိုင်နာဂတိဖြစ်တဲ့ရခိုင်ဒုက္ခတွေဥစဉ်တော့ဗမာတွေတော့ဘုံကြီးရတာကတွေတော့ဒါတဲ့သူတို့တွေကျေးဇူးတင်ရောကျေးဇူးတရားဘယ်တော့မှမတည်တတ်ဘူးအမှန်တည်းအဲ့တော့ရခိုင်နေမကြခင်ကိုဝဲချလိုက်မယ်ရခိုင်နေထွေးမြတ်နိုင်ကိုအာကိုတဲ့ရခိုင်တိုင်းရင်သားအကျန်းဖက်ကိုထောက်ခံနေတဲ့အကျန်းဖက်ကိုဝဲရံနေတဲ့ရခိုင်တိုင်းရင်သားအကျန်းဖက်တွေမကြခင်မှာမျက်ရည်နဲ့အခုလည်းမျက်ရည်နဲ့မျက်ခွက်ပါပဲဘယ်သူမျက်ရည်မကြခင်မိုးရွာကာလရောက်လာလိုက်ပါအဲကံပြတော်လည်းဘုတင်တာပဲရခိုင်နေအချိန်မီနေတယ်လို့ပြောချင်ပါတယ်တိုင်းနာစီလုံးညီညွတ်မှုကိုပြုတ်ကွအောင်ဘယ်သူကလုပ်ထားလဲခင်ဗျားတော့ပဲလုပ်တာလေတိုင်းနာစီလုံးညီညွတ်မှုကိုဖြိုခွဲအောင်ဘယ်သူတွေကလုပ်ထားလဲခင်ဗျားအပအလုပ်တာလေဒါလည်းတဘောပေါက်ဖို့လို့လေဒါပဲဒီတိုင်းပြည်မှာတပ်မတော်ဆိုတာမရှိလို့မဖြစ်ဘူးဒါတော့မှန်ပဲဒီတိုင်းပြည်ရဲ့ကန်ဒီရှင်ဒီတိုင်းပြည်ကိုငြိမ်းချမ်းမှုအေးချမ်းမှုကိုပေါ်ဆောင်ပေးမှာတပ်မတော်မှအလွယ်ဘာမှမရှိဘူးအမှန်လေဘောမလည်းကောခင်ဗျားတို့အားကိုးရတယ်ဆိုတော့ NUG တွေအခုကြီးလိုက်အဝေမတက်လို့ခွက်လူနေကြတယ်အဲခင်ဗျားတို့အထင်ကြီးလေးစားပါတယ်ဆိုတော့ DNA တဲ့အေးမကြခင်မှာသူတို့တွေလည်းခြားလက်ခွက်လူလိုက်မယ်နင်းနော်အဲ့နေရမှာလည်းသူ့အပလည်းတော့သူတို့ခွက်လူနေကြတယ်ဟောမှာအရာရှိတွေနော်သူ့ထက်ချမ်းသာလာတဲ့အရာရှိတွေကိုဆွဲစီပြီးမှထောင်ထဲထည့်တာသူကမတိဟန်ဆောင်တာနော်မီလူလိုက်မယ်တိုက်ပွဲဖြစ်လိုက်ခင်ဗျားတို့ထင်ကြီးနေတဲ့ထွေးမြင့်တဲ့အေးဗမာတွေအတွက်လှုပ်ပေးနေတယ်မကြခဲ့ကျွန်တော်တို့ဗမာတွေအတွက်ကိုလှုပ်ပေးတိုက်ပေးမယ်ဆိုတော့ကျွန်တော်တို့အရင်တိုက်ပေးပါဆိုတော့ထွေးမြင့်နိုင်နံပါတ်လဲမချချင်းပြည်နယ်ထဲမှာပါတဲ့ကံပတ်လဲလို့နေရာမျိုးလေးတော့မှအဲ့ချင်းလူမျိုးတွေကိုသူမပေးနိုင်ဘူးဒါຢာသေးတာမဟုတ်ဘူးတော့ຢာလဲຢာသေးတာမဟုတ်ဘူးသူတို့တွေစီဝါရေးလဲလဲမှုဒီနေ့တနေရာကိုတိတ်နေဆိုတာကဒီတနေရာကိုမျိုးတိတ်လိုက်ပြီဆိုလို့ရှိရင်အဲ့ဒီမျိုးရဲ့လက်ပတ်မှုအဲ့ဒီမျိုးရဲ့စီပွားရေးလက်လက်မှုအကုန်လုံးကိုသူတို့အုပ်ချုပ်နိုင်မှသာလျင်တနည်းအားဖြင့်လောက်ကင်ကိုသူတို့ DNA တိတ်လိုက်တယ်သူတို့အုပ်ချုပ်နိုင်လောက်ကင်မှာသူတို့ထိုက်တဲ့လက်ပတ်နိုင်တယ်အဲလောက်ကင်မှာသူတို့ကိုယ်ပိုင်အုပ်ချုပ်ကိုရသွားတယ်အဲ့လိုရသွားပြီဆိုမှထွင်းမြင်နိုင်လေကောင်းသကလုံးကြီးကြီးအော်လာမယ်ပုံရရင်လည်းတကွာလေလောက်ကင်ကိုအုပ်ချုပ်ကိုရတယ်ဒါပေမဲ့ဘာဖြစ်သွားလဲဘာဖြစ်သွားလဲအဲ့တော့ဗမာတွေစီးလုံးလာတယ်ညင်ညွတ်လာတယ်အမလေအဲ့တော့ကြံတဲ့အေးအေးဆေးဆေးငင်းငင်းကြမ်းကြမ်းနေတဲ့တိုင်းရင်းသားတွေကိုတော့ပေါက်ကိုတော့မဆိုလိုပါဘူးเนาะမဆိုလိုပါဘူးအပြစ်လည်းမပြောလိုပါဘူးခင်ဗျားတို့လည်းတို့တို့အကျန်းဖက်တည်းရဲ့ပိဆံမအကျန်းဖက်တည်းရဲ့စက်ကြီးတွေဓမြကောင်မအကျန်းဖက်တည်းရဲ့ရုပ်မှမှုဓမ္မလူလက်ခံရတယ်ဆိုတာကိုခင်ဗျားတို့မပြောလဲပေါက်ကိုတော့တီးပြီးသားပါကြကြလို့ရှင်ကြီးအားကိုရှင်ကြီးကြတဲ့ဆိုးတဲ့ဆိုးနေတဲ့ဆိုတဲ့အနာတော့ဖေးရင်ကိုကြတော့ပထွေးတယ်ပထွေးကိုကြတော့ဖေးရင်ထင်ခဲ့တယ်တက်မတော်ကိုကြတော့ခင်ဗျားတို့ကရန်လူလို့ထင်တယ်အကျန်းဖက်လက်နက်ကိုင်းတပုံနေကိုကြတော့ခင်ဗျားတို့ကမိတ်ဆွေကြီးလို့ထင်တယ်အာတို့တို့ကရိုင်ကတော့တိုးတက်ပါပဲကြည့်ပါပါအခုတော့ခင်ဗျားတို့ဗာတန်နိုင်နေတယ်တော့အကျန်းဖက်တပုံနေရှိတဲ့နေရာဘယ်နေရာအေးချမ်းတယ်တော့ဘယ်နေရာငြိမ်းချမ်းတယ်တော့ဒါလေးကိုပြောကြကြည့်ခင်ဗျားအပဘယ်တော့အဲ့ဒါသူဆုံးတဲ့နေရာကိုလေရင်တဲ့သွားပြမအမြော့တွေကိုဖြက်စီးတာခင်ဗျာအပါပဲလေဖြစ်ပါတယ်အခုဟုတ်ပြီစစ်မှုထမ်းဥပဒေကအသက်ဝင်လာပြီလူငယ်ကြောင့်သားကလည်းစစ်မှုထမ်းဥပဒေမှာဝင်တဲ့လူတွေမှမှသွားရှိလာပြီအေးလိုက်ဖမ်းနေကြတာဒါအလုံးလည်းမြင်နေအတိုင်းပါပဲအဲ့ဒီလိုစစ်မှုထမ်းဥပဒေကိုမြင်လေသူတို့ရဲ့ဒီတဘောအကြမ်းဖက်တွေရဲ့နားဘဲကိုတိုင်ဘူးနဲ့လောင်းထက်တယ်လို့ပဲအဲ့တော့ဘလောက်စီးလုံးနဲ့ဘလောက်ညင်ညွတ်တယ်ဆိုတာကိုမကြခင်မှာသိရမယ်လို့အကျန်းဖက်တပုံများအလုံးကိုဒီနေရာကနေပေါ့ဖို့တော်ကနေမှတတိပေးလိုက်ပါတယ်အလုံးစိတ်ချမ်းသာကိုကြီးကြံပါခြင်းမနဲ့ပြည့်စုံ၍အနေရကင်းလို့ပေးရှင်းကြပါစေလို့တိုင်းနာညီကိုမောင်နှမများအလုံးကိုပေါ့ဖို့တော်ဆုတောင်းမေတ္တာပို့သလိုက်ပါတယ်ဗျဦးစင်းတို့မြန်မာနိုင်ငံကြီးလည်းအမြန်ဆုံးငြိမ်းချမ်းပါစေဗျာโอเคဒီမှာလည်းပေါ်မှာတယောက်ရှိတယ်เนาะကြည့်ကြည့်အောင်တို့ရဲ့ဗီဒီယိုဖိုင်ကိုနော်သူတို့ကိုနော်အဲ့လော်ဘီလောက်တာမဟုတ်ဘူးနော်သူတို့မြတ်ခွတ်ကိုနောက်တစ်ခါနော်
นอกจากจะมัดมีองตินไปละแล้วเลยก็มีโน่เป้เป้ดิฮะนี่เป้นี่โบดิอะกูมีโน่เนี่ยตาตะมีดิอ่ะญาติตํารวจอีมาตั้วพี่ตาวันทั้งสองอ่ะเตชะละก็เหรอโอ้เหรอมาเตียวมีโน่ตาตะมีดิมาป่าเลยมีโน่เนี่ยสวยမျိုးเนี่ยตาตะมีดิป่ามั้ยมีโน่เนี่ยโบราตังเงินจีนเนี่ยตาตะมีดิป่ามั้ยเออครับเออမင်းတို့ရွေးချယ်တဲ့လမ်းမရှိဘူးမင်းတို့အားပေးရမှာကဟမ်ညီမတက်မလို့ယူမင်းတို့အားပေးရတော့မှာဟုတ်လားတော့ဟုတ်လားညီမတက်မလို့ယူဘက်ကပဲမင်းတို့ရှိရတော့မှာမင်းတို့ရဲ့တာသမီးတွေကတက်မလို့တဲမှာရောက်ဟုတ်လားသင်စားပြန်စင်းသားကြီးကွာမင်းတို့တကယ်တာဝန်ထမ်းဆောင်ရတော့ဘယ်မှာတာဝန်ထမ်းဆောင်ရအောင်ညီမတက်မလို့ယူဘက်မှာမင်းတာဝန်ထမ်းဆောင်ရတာတော့နေတဲ့ဘုံဘက်ကိုတော်လို့ရှိရင်ဘုံဘက်တော်သေးမှာမင်းတို့ရှိတဲ့တက်လို့ไอ้ตัวเปล่าเนี่ยปุ๋งกะยะซะตัดมาตัวนี้ไม่ตีตะโลเป็นเนาะมาสู้แล้วอภิญไล่เนาะอลองนี่ตองมาตัวมาตัวมากองตัวตําโลยี้อ่ะมึงโหชื่อแท้ไม่ตุ๊กูเออเนาะมึงโหลงจงยี้อยู่ไกลมั้ยไอ้ลงจงยี้เนี่ยสิตาเนี่ยมาชื่อแท้ก็ตองไล่ดิโหชื่อแท้มาสิ้นอินอ่ะแล้วอภิเนาะมึงโหอันเนี่ยกินถูกป่ะล่ะเออไอ้พี่มึงโหญาติตําโลยี้โหเว้ยมึงโหอาเปียก็มาตีจ้ะโอเคติมาติโอเนี่ยตุ้ยมีดาเสร็จจริงอ่ะแกตุ้ยมีตาตะมีดิอะโตก็น้าเลยไปจ๋าป่ะเนาะโดมาดิก็แล้วตะอ้าวเนาะยินเนี่ยดิมาก้าวอยู่ล่ะไม่รู้เนาะดีตะตองซาดีงะโดตาดิก็ดีตะตองซาเนี่ยอ่อหยอกดิคุยตะตองซานี่คุยสภาดิบาดิเปียวเนาะฮะนี่เบ้งนี่นี่เป็ดดิฮะล่ะญะลูกตาตะมีดิญะลูกเนี่ยเม็ดสวยเม็ดสวยดิเนี่ยตาตะมีดิอ่ะกูญะมาตัดมาดอเดวนอ่ะเนาะฮะล่ะสมุทันอ่ะเนาะนี่หนูบาไปเปียวๆหึญาติตําดอยูนี่หนูทอดกันเนาะหึหอล่ะหึคุยตะรองซานี่สุตองนี่เอ้ามาเล้ไตไล่เล้ไตไล่ซาไตจิซุเล้ไตไล่ซาโกเมโกโลโกนมะโกโลเล้ไตไล่ซาหึนี่อ่ะเมียจี้จี้เจเจนี่สอกขวดจี้โหลงาพุ้งแน่แท้ท่าราตองตอๆจับติยงยงเนาะงาเยอปองเตี้ยตาตะมีเว้ผิ่ผิ่งาบายจี้เด้อ่ะมวยทุบไล่เด้ตาตะมีเว้ผิ่ผิ่งไอ้คุยตัดแท้โหวนตวาดิโซเด้อ่ะတို့ရသေးလန်းရှင်လန်းအပြပဲเนาะသေလန်းရှင်လန်းအပြပဲငါပါငါကလည်းအမေလမ်းမှာတွေ့ရင်တော့မှသူဥရင်ငါ့ဟုတ်တာငါဥရင်လည်းငါလည်းဖတ်မှာပဲငါဖတ်မှာပဲเนาะအဲ့ဒါငါတို့ရဲ့ခံယူချက်ငါတို့ရဲ့စိတ်ဓာတ်အဲ့ဒါနင်းမြဲမြဲမှတ်တာနင်းမသေးခင်ဟုတ်เนาะခွေးသရောင်းစားခွေးအားရအောင်လေလေပြမနေနဲ့ဘောချားတဲ့ရနော်သိလားကိုယ်သရောင်းစားစောက်ရုပ်ကတနေကုန်ထိုင်ကြည့်လို့မှငါးပြားမှမတန်းပြောလိုက်တဲ့စကားကជីជីကြဲကြဲနဲ့ဟမ်ကိုချိတ်ဆောင်လိုက်ဒီကိုချိတ်ဆောင်လိုက်ယောက်ျားကြီးတွေဖြစ်ပြီးတော့ပေါင်ကြားတဲ့ကကိုပစ္စည်းကောင်ကိုအာမနာဟမ်မိမ့်မလို့မိမ့်မရနဲ့စောက်ခွက်ကိုကြည့်ရတာဟိုလေးကလေတကယ်ကိုပြောတာပါเนาะနင်းတို့ခွေးတက်မတော်တဲ့ဟိုလေးဝင်ရမယ်စားသေတာမှမြန်အောင်မယ်เนาะငါတို့ကဘာဖြစ်လို့ထောက်ခံရမှာဘာဖြစ်လို့အားပေးရမှာငါတို့ရဲ့သူရဲကောင်းလေးတွေ PDF တွေတိုင်းရင်းသားလက်နက်ကိုင်တွေကိုပဲငါတို့ကလေအားပေးမှာငါတို့ကထောက်ခံမှာငါတို့အသက်ရှင်နေတယ်ယူနော်နင်မသိရင်လည်းမှတ်လဲသွားအောင်သိလားဘောကြားတဲ့ဟာနေခေါင်းနေတဲ့ခွေးသရောင်စာကိုမေကိုလို့ကိုနမကိုလို့ Okay okay ဒီနေ့ကတော့ဒီလောက်ပါပဲနောက်ဗီဒီယိုမှာပြန်တွေ့ကြမယ်နော်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်